ကက်ကက်ကို PC နဲ့ edit လုပ်တဲ့အခါမှာမြန်မာ font တွေမမှန်တာလေးတွေတွေ့ရပါတယ်။မြန်မာစလုံးပေါင်းမှတ်မယ်နဲ့အတုံးပြုတ်လုပ်ရတဲ့နည်းစနစ်လေးတစ်ခုကိုတော့ကျွန်တော်တွေ့ထားတယ်။နည်းနည်းလေးရအောင်ပုံမယ်ဘယ်လိုလုပ်ရလဲဆိုတော့အဲ့တော့ကျွန်တော်ရှင်းပြပေးမယ်နော်။ Okay စလိုက်ရအောင်ဗျာ။ဒီမှာကျွန်တော်ဒီအောက်ကနေပြီးောမှာသူ့ကို suddenly ထိုးချင်တယ်ပေါ့နော်။ text ကိုတွားလိုက်မယ်။ text ကိုတွားပြီးတော့ဒီမှာထည့်လိုက်မယ်ဗျာ။ဒီနေရာမှာကျွန်တော်မြန်မာလိုရိုက်ကြည့်မယ်ပေါ့နော်။ဆိုတော့ဒီမှာကြည့်ကြည့်လိုက်။စာရီရဒီမှာလွဲနေရပါ့နော်။ဟုတ်ပြီ။ဘယ်လိုတွားအောင်လဲဆိုတော့ကျွန်တော် Canva ကိုတွားမယ်ပေါ့နော်။ Create design ကိုလာမယ်။လာပြီးဆိုတော့ねဒီမှာ 16/9ကိုရွေးလိုက်မယ်။ VBV ဆိုတာねဒီမှာဘယ်ဘက်အချက်မှာ text ဆိုရဲဟာလည်းရှိရဲဒီစာသားလေးကိုကျွန်တော်ဒီမှာထည့်လိုက်မယ်။ဒီမှာညမလို့တစ်ခုရေးကြည့်လိုက်ပါဗျာ။ဆော်ပါရုပ်เนาะဒါကြည်ကောင်းလို့ကျွန်တော်တေးလိုက်မယ်။ဟိုပြီးဒီစာလုံးကိုကျွန်တော်ကအဖြူထားလိုက်မယ်။အဖြူရွေးလိုက်မယ်။အဲ့တော့ဒီမှာ background ကအဖြူဆိုရဲတဲ့အကြောင်လို့မမြင်ရတော့ဘူး။အဲ့တော့ဒီ background နှိမ့်မယ်နှိမ့်ပြီးပြီဆိုတော့ねဒီမှာသူအနဲ့အောင်အဖြစ်ပြောင်းလိုက်ပါဘောနော်အဲ့တော့ default ကိုကျွန်တော်မကြိုက်ဘူးမကြိုက်ဘူးဆိုလို့ချင်းကျွန်တော်ဒီကောင် select မှတ်မယ်မှတ်ပြီးဆိုတော့ねဒီပေါ်လာခဲ့ဒီမှာကျွန်တော်မြန်မာ font တွေကျွန်တော် Canva ထဲမှာအများကြီးထည့်ထားပါတယ်ဒီမှာကိုယ်ကြိုက်တဲ့ font ကိုတွဲယူလိုက်ဒီမှာတော့ကျွန်တော်တော့ဒီမြန်မာဒီကောင်လေးကိုကြိုက်တယ်ဒါလေးကိုရွေးကြည့်လိုက်ပါဗျာဟုတ်ပြီဆိုတော့ default လေးကိုကြိုက်တယ်ဆိုပါစို့ font တွေကတော့အများကြီးရှိရယ်ကိုယ့်ဘက်ကိုကြိုက်တဲ့ font ကိုကိုယ့်ဘက်ကိုတွဲယူလို့ရတယ်ပြီဆိုတော့ねကျွန်တော်ဒီကောင်ကို export လုပ်မယ်ဆိုရင် share ကိုနှိမ့်မယ် နေပြီဆိုတော့ဒီအားမှာ download ဆွဲရတာလေးရှိရင်ပြီးပြီဆိုတော့ဒီမှာကျွန်တော် transparent e background နှိပ်ဖို့လုပ်ပါမယ်ဒီဘက်ကဒီမှာဒီမှာ freefully တွေ့လာဒီ freefully ကတော့ကျွန်တော် Canva Pro account ရှိမှာပဲအသုံးပြုလို့ရမှာဖြစ်ပါတယ် Canva Pro account login နေဆိုလို့ကျွန်တော်ချက်ပါမှာလာရောက်ပြီးတော့ဆက်သွက်ပြလို့ရပါတယ်ပြီးပြီဆိုတာနဲ့ download ကိုနှိပ်ပါဟုတ်ပြီအဲ့တော့ကျွန်တော်စစောက download ဆွဲထားတဲ့ font ကို video ထဲကိုဆွဲထည့်လိုက်မယ်အဲ့တော့ Okay ဒီမှာကျွန်တော်မြန်မာ font လေးကိုတွေ့နေရပါပြီဟုတ်ပြီအဲ့တော့ဒါလို့ကျွန်တော် select မှတ်မယ်အဲကိုလှူတဲ့နေရာမှာထားမယ်ပေါ့နော် အဲ့တော့ကျွန်တော်ဒီကောင်ကို select မှတ်ပြီးရအောင်ねဒီလိုဒီမှာအပေါ်အောက်လိုတလိုကျွန်တော်ထားလို့ရတယ် animation အဝင်အထွက်လေးလိုချင်လို့ရှင်ဒီစာသားကို select မှတ်မယ်အပေါ်လာခဲ့ဒီဘက်မှာ animation ဆိုတဲ့ဟာလေးရှိရဲအဲကျွန်တော်တို့ဘယ်လိုပုံနဲ့အဲဒါမျိုးနဲ့လာပါလား go five えဟုတ်ပြီပြရနဲ့ animation out okay အဲ့တော့ဆက်လုပ်ကြည့်လိုက်အောင် ကိုမဗီဒီယိုလေးတင်ပြီးတော့ YouTube ကနေပြီးတော့မှဝင်ကိုရှာချင်တယ်ဆိုရင်တော့ဒီဗီဒီယိုကတော့မိတ်ဆွေတို့အတွက်ပဲဖြစ်ပါမယ်။ဟုတ်ပြီနော်။ဒါဆိုလို့ရှိရင်တော့မြန်မာ font တွေကတော့အလိုလိုထည့်လို့ရမယ်။ကိုအရေးကြီးတဲ့အပိုင်းတွေကိုစာတန်းထိုးချင်တယ်ဘါလိုဆိုလို့ရှိရင်တော့ဒီလိုပုံစံမျိုးနဲ့တော်ပြီးတော့လုပ်လို့ရပါတယ်။ဆိုတော့နည်းနည်းတော့အလုပ်ပိုသွားမယ်။ဒါပေမဲ့အဆင်တော့ပြည်တယ်ပေါ့နော်။ Okay အားလုံးအဆင်ပြေကြပါစေဗျာ။ဗီဒီယိုတည်းတင်ရော PC နဲ့လုပ်တဲ့နေရောမသိသေးဘူးဆိုလို့ရှိရင်တော့ကျွန်တော်ရဲ့ဒီဗီဒီယိုလေးကိုကြည့်ဖို့အတွက်တိုက်တွန်းလိုက်ပါရစေ။အားလုံးနောက်ထပ်ဗီဒီယိုမှာပြန်ဆုံကြမယ်နော်။ Bye bye ။